ကျမတို့ကကေတင်ချင်းကိုရပြီလားဆိုတာအင်္ဂလန်ကစားပါလေလို့လွတ်ချင်းအခွင့်ကိုပြီးတော့ဖျားဆိုတဲ့ကောင်းစင်ဖြစ်ပါလေအဖက်ဩဝါဒစာခန်းကြီး၁ခုနှစ်ကနေ၁၀ကနေပြီးတော့ယူထားတာဖြစ်ပါလေတကယ်တန်းကျတော့လဲသူရဲ့ ပန်းတိုင်တစ်ခုကိုသွားနေတဲ့အရာဖြစ်တယ်လို့ဒါကြောင့်မလို့ခုနကျမတို့ကြားလိုက်တဲ့တခြင်းမှာပြောပါတယ်เนาะကျမတို့ရဲ့လွတ်မြောက်ခြင်းအတွက်ဘယ်သူကပေးဆက်ထားတယ်လဲခရစ်တော်ဘုရားကပေးဆက်ထားခြင်းဖြစ်ပါတယ်ဒါကြောင့်မလို့လွတ်ခြင်းအခွင့်လို့ပြောတဲ့အခါမှာဖျားရှင်ကဖန်ဆင်း ထားကလေးကနေပြီးတော့မှကျွန်တော်ကျမတို့ရဲ့သွေးရွေ့ပန်းတိုင်တစ်ခုတစ်ခုစီထဲမှာကမှသူကထည့်ထားပြီးသားဖြစ်တယ်ဒါကြောင့်မလို့ကလေးငယ်တယောက်ကမွေးဖွားတာနဲ့အပြင်ကိုယောက်လာတာနဲ့အမြင့်ဝန်းတဲ့ကနေအပြင်ကိုယောက်လာတာနဲ့ငိုတယ်ဘာဖြစ်လို့ငိုလဲသူအရင်နေတဲ့သူ့ရဲ့ဝန်တွင်တဲ့မိခင်ရဲ့ဝန်တွင်တဲ့မှာနေတဲ့ကနှွေးထွေးပြော့နေတယ်အပြင်ကိုယောက်လာတဲ့အခါမှာ သူ့ရဲ့နေရာဒေသကအရင်လိုမဟုတ်တော့ဘူးအဲ့ဒီအခါမှာသူကငိုတယ်ဘာဖြစ်လို့လဲသူ့ရဲ့အနေအထားတစ်ခုလုံလုံခြုံခြုံတဲ့သူနေရဖို့အတွက်ဒါလည်းပဲသူ့ရဲ့သူ့အတွက်ပေါ့လေနော်သူ့အတွက်ဒါကသူ့ရဲ့လွတ်မြောက်ခြင်းတစ်ခုလို့ကျမတို့ မြင်လို့ရပါတယ်လို့ဘာဖြစ်လို့လဲဆိုရင်သူအင်မတန်ကုန်မှနော်အပြင်ကိုထွက်လာတာနဲ့သူ့အတွေ့ကတခါတည်းကအရင်လူသူ့ရဲ့နေရာလူသူနှွေးထွေးမနှွေးထွေးတဲ့အခါကျတော့သူ့ကိုနှွေးနှွေးထွေးထွေးထားဖို့အတွက်ဟာလာအပြင်ကိုရောက်ရင်ကလေးတချို့ဆိုရင်လဲစာလောင်းပြီးတော့ကားလဲထွက်လာတယ်နော်ထွက်လာတာနဲ့နို့တိုက်လိုက်ရင်တခါတည်းကချွတ်ချွတ်ချွတ်ကိုတောက်တယ်ကလေးတွေလည်းရှိတယ်ဒါကြောင့်မလို့သူ့ရဲ့နှ
tua pala virabe. Idi etega, lumia sebo, detia tua carego, lucine, dajang tu, moyari. Erejamblo, jamaro Piaga, jono jamaro, pansin tanga dega nebiroma, lumia gin sure, de blueprint mono, de idea ga jamaro siu, teta, vida, pibari, dinegaro, tu the pit. Jamaruga, a bit doozy yet, chinang jinga ne brahma, Jamaruga, slumyo jabila, dago, cinchin, a long dream, what a day, look, you chit hajim to body, look, dine chito, makes sweet jinga, long do, Jamaru, dine di whoop yambiro, yawla jari, a kama, Jamaru, sinza, jia, gunat, the chin tema, baba, you know, cling ye ga, cling ye, momwe did it, cling ye, let me king ye. A tema, the resati de grea nebra, two leva villa, Yunkaniare, Ba dwelle, a tetta chong lumia boya dwe, two le a tema de carego, Yunkayare, Babilole, Dine, Jamaruia, tata tema, the tata bisuraga, go you in le yare, me you in le yare, la, the choso single model, Jimma solo, Clego Melo Jimbo, Bajamle. Dine Jamaruye, a three daye, low a check late coot, head neighbor, a piece, he brought a dash in Jarry a comma, de Caledia, Lumyok Jin, Jang,
ဖိုက်တင်းပေါ့လေနော်သူတို့အထဲဘာမှမသိခင်ကတည်းကနေသူတို့ဖိုက်တင်းပေါ့လေနော်သူတို့မာဒီဟာလွတ်မြောက်ခြင်းအတွက်သူတို့ရှာနေရတယ်ရုန်းကနေရတာကိုလည်းကျွန်တော်တို့တွေ့ရတယ်လို့ကျွန်တော်စစ်တမ်းကြောင့်မလို့ဘေးရှောင်သိန်းပြီးတော့ထွက်ပြေးနေကြရတယ်ဘာလို့ထွက်ပြေးလဲလွတ်မြောက်ဖို့ရန်လွတ်မြောက်ရနေရကိုထွက်ပြေးနေရတယ်ဟာလားတဏ္ဍာန်ကြီးမကြရအောင်သူများရဲ့ပြစ်ဒဏ်ကြီးဒဏ်ရာကြ
nhìn thấy trẻ bé này rồi lưu điểm nhá như vậy đó các bà ấy mà chỉ lại là từ đến chỉ lại bé này ngáp chích chích đi lô chắc tận là điểm nhau sống về hoặc là cô ấy tái bị mà lại nhau sống cô ấy lưu nhau ăn lông sống thế mà đấy như thế đó thì cũng chấm rồi tuy này à đấy như thế chấm rồi nhẹ chạy đấy thì các bà lô cả chỉ à lấy bé phải kiếm phản sinh đấy chứ mà lưu đặt vào bao nhiêu à lông của em đang cầm nhau ông phản sinh ra đấy tu rồi lấy bé chấm rồi thì này thì chamaru nene re chamaru ye kama go le be chamaru nyan shi tamya ne lout chin de lo lout de ko ye hala ko ye aung myin mo ko ye si bwa ye ko ye hala atat ta chang atat shin bo atwet chait de lo lout de ai ro di ne ya akong long to ri kha de akong long phyong kong de mi ye chang ye ri go ho bak ka ne bro pait lai de bak go lout lai ne hala myo myo lout de ka ja ro naw song naw ba phit la de le soin di tabawa bế đàn này miêu miêu phết đó lưu địa ở đây cái này thoát đi à này khá khá mua không nhiều chỉ là bảy mươi à tăng biểu bảy mươi miêu miêu bỏ nó số năm mươi phết là bảy mươi miêu miêu phết đấy cả lưu địa ở đây cái này bỏ thoát đi tính chồng à này ba tuổi này đi này lâm nhau nhà này nhà cô chớ mà lúc à cha này chính phết đấy số ra cô chớ mà lúc tuổi à ba đấy lúc tới chỗ cha rồi này cô ấy ba đã tới nhà cô ấy chỉ cầm đi rồi mà lâm nhau chuyện ở trong cổ, tại khai này cha bà, tôi rồi lấy về, nấu xong cha rồi về yểu này tới, người yểu bị cổ yểu này cha này mà là, cho mà lo tuyệt bà đấy, rồi, cho mà lo tuyệt này đấy, hay là ISIS, tại bồi hồn này, tất cả rồi, ba phiên này tới, như thế cho mà lo biến chi đấy, khăm mà, người yểu cổ toàn này cha đấy luôn, miếng yểu đấy, miếng quần đấy, phiên bà đấy. Ở đó, chúng ta rồi đến đây, chúng ta biết là sinh ra chỉ mấy suy, sinh chín chỉ mấy suy. Chúng ta rồi ở tất cả thế mà chúng ta rồi xin đại chắc, chúng ta rồi tất nhiên là chín chín đấy. Chán xa cả rồi, thì này, ba biểu đệ, chúng ta rồi cùng dạy thà để thề mà bà đấy lo cho mà được pamphlet thề mà bà đấy khắp tây đô từ đi bên nhà rồi nè liền nhìn xóa ngà rồi này tại thế alo xóa rồi Jesus đó đi chơi qua bị sống đi nè nhỉ thua đá rồi ý chơi áp phe lúc đó mới chín tiếng hú đó duyên lúc đó mới chín Jesus đó cũng ngà rồi khai ra chạy chúng ta rồi ép hết ô hòa đó mà xem bao nhiêu cả từ đi bây giờ đấy sao phải chấp bài đi luôn khi đấy nó từ đi bây giờ rồi nhiều nhiều rồi ngà rồi này à tại thế alôm nhà là xóa rồi chia sú rồi chơi quá bị sống đến này nhưng mà trang cô chia sú rồi cả à tại thế lồng cô chơi quá bị sống đến luôn biểu tháp bài đi ba phi lô này ta rồi vậy tôi áp phe áp phe lột lột chân áp phe lột đầu mồ chân tì hù đó duyên lột đầu mồ chân Jesus áp phe lột đầu mồ chân tì hù đó duyên lột đầu mồ chân Jesus lo chấm rồi tôi áp bài đấy. Tại chấm rồi đi nè chấm rồi duyên lột đầu mồ chân English cô gà đó redemption duyên lột đầu mồ chân lo biểu đấy khả mà chấm rồi vậy chân vậy nét đẹp về gà đó lâm nhau sẽ vô trệ, chúng ta rồi có phía sinh ra tu yết ta, khởi đầu yết tu yết áp chế, vui yêu chế phía đệ lo, số lo chế phía ba đệ lo, đi sáu ga go, duyên lục đồ mu chế số đệ redemption số đệ sáu ga go, xin bảo lu ga, tu ga chọn ego vui yêu đệ, biến biệt
ဝဲယူတယ်လွတ်မြောက်ဖို့ရာအတွက်ဝဲယူတယ်ဆိုတဲ့စကားကနေဘုရားမသူယူထားခြင်းဖြစ်တယ်ရှင်ပေါလုရဲ့ခေတ်အခါမှာဂျွန်နေကအများကြီးအဲ့အချိန်ကမှရှိတယ်ဒါကြောင့်မလို့သုံးယောက်မှာတယောက်ကဂျွန်ဖြစ်တယ်အဲ့ဒီအချိန်မှာဂျွန်ကတန်း60လောက်ရှိတဲ့အချိန်ကြီးဖြစ်တယ်နော်အဲ့တော့ကျွန်းနေကိုကျွန်းပိုင်ရှင်တွေကကျွန်းကိုဖမ်းပြီးတော့မှခိုင်းစားနေတဲ့လူတွေသူတို့ကရိုက်တယ်အမျိုးမျိုးသူတို့လုတ်တယ်နှိပ်ဆက်တယ်မျိုးမျိုးသူတို့ကိုနှိပ်ဆက်တယ်အဲ့တော့အဲ့ဒီကျွန်းနေကိုပြန်ပြီးတော့မှကျွန်းနေကိုလွတ်မြောက်ဆယ်လိုတဲ့လူတွေကပြန်ပြီးတော့ဝေပြီးတော့မှသူတို့ကိုပြန်ပြတော့လွတ်မြောက်စေတာဖြစ်တယ်။ဒါကြောင့်မလို့အဲ့ဒီဂျွန်တွေကနောက်ပိုင်းတော့သူတို့ကိုပညာတင်ရတဲ့အခွင့်တွေသူတို့ပေးတယ်။ဂျွန်ကိုပြန်ဝေယူတဲ့လူတွေကလွတ်မြောက်ခြင်းအတွက်ဝေယူတဲ့အတွက်ကြောင့်မလို့ပညာတင်ခွင့်ကိုပေးတယ်။အဲ့ဒီအခါမှာသူတို့ကဆရာဝန်ကြီးဖြစ်လာတယ်၊ကျောင်းဆရာကြီးဖြစ်လာတယ်။အမျိုးမျိုးသူတို့ဖြစ်လာရတယ်။ဒီနေ့ဘလောက်ထိသူတို့ကိုရက်ဆက်တယ်လဲဆိုရင်ဂျွန်တွေကိုထွက်ပြေးလို့ရှင်ထွက်ပြေးတဲ့တွေ့ကြမလို့သူတို့ရဲ့မျက်နာပေါ်မှာ F ဆိုတဲ့စကလုံးကိုသူတို့ကတခါတည်းထွင်ထားပေးလိုက်တာเนาะမျက်နာကြီးပေါ်မှာ F ဆိုတဲ့စကလုံးကိုထွင်ထားပေးလိုက်တယ်အဲ့တော့ဘာအတိတ်ပဲလဲ fugitive ဝရန်ပြေးဆိုတဲ့နာမည်နဲ့သူတို့ကိုနာမည်ပေးလိုက်ခြင်းဖြစ်ပါတယ်လို့အဲ့တော့အဲ့ဒီကျွန်ဘွားကြီးကဘေးအထီလေအမေရိကန်နိုင်ငံမှာဟာလာတောင်အမေရိကမှာကျွန်နေကျွန်ရောင်းစားတဲ့ kick အခါကြီးရှိခဲ့တယ်။ဒါကြောင့်မလို့အဲ့ဒီကျွန်နေရဲ့တချင်းထဲမှာတောင်မှဘာပြောလဲဆိုရင်ကောင်းကင်နိုင်ငံရောက်မှပဲဖနတ်စီရမှာပါပဲတဲ့နော်။ When I get to heaven gonna put on my shoes.ဘလောက်တနာစရာကောင်းနေဆိုတာเนาะဒါကြောင့်မလို့အဲ့ဒီတချင်းနေရာနေဆိုပြီးတော့မှ spiritual song ဆိုတဲ့ဟာဒီကဖြစ်လာရခြင်းဖြစ်ပါတယ်လို့ဒီတော့ယနေ့ရွေးနှုတ်တော်မူခြင်းလို့ခေါ်တဲ့အခါမှာဘုရားသခင်ကသူ့ရဲ့သားသမီးတွေကိုလွတ်မြောက်ခြင်းကိုရစေခြင်းဘာဖြစ်လို့လဲဘုရားရှင်ကဖန်ဆင်းကြတဲ့အနေနဲ့အရင်ဥယျာဉ်ထဲမှာကျမတို့ကိုတခါတည်းကအိုးတခါတည်းကဘာမှလူလေသေးမရှိစမ်းရတောက်ရဘာမှဖြားနာခြင်းမရှိပူပန်ခြင်းမရှိကောင်းကင်နိုင်ငံတော်ကဲ့သို့နေထိုင်ရတဲ့အခွင့်ကိုပေးထားတယ်သူတော်လည်းပဲအပြစ်ကြောင့်မလို့အရင်ဥယျာဉ်ကနေပြောမှာကျမတို့ကမောင်းထုတ်ခြင်းခံရတယ်သူတော်ဘုရားရှင်ကသူဖန်ဆင်းတဲ့သူ့ရဲ့သားသမီးတွေကိုတနေ့သူနဲ့အတူပြန်လာပြောမှာသူနဲ့အတူစံစားဖို့ရအတွက်သူရဲ့သားတော်ကိုသူဆက်လွတ်ပြမအဲ့ဒီအသွေးတော်နဲ့ကျမတို့ကိုအပြစ်အညစ်အဲ့ဒီနှုန်ထဲကနေပြောပြန်လေပြမဝေယူခြင်းဖြစ်ပါတယ်လို့အဲ့တော့ဒီနေ့ကျမတို့ပြန်လေစဉ်းစားကြည့်ရင်လို့နော်ခုနကျမပြောခဲ့ပြီးကျမတို့ကစိတ်တိုင်းကြကြိုက်တယ်လို့အသက်ရှင်တာဖခင်ကအသွေးတော်အဖြစ်ဝေယူထားတယ်ဆိုရင်ဒီနေ့ကျမတို့ကသတိရရဲ့လားပေါ့နော်ကျမတို့လည်းမျက်နှာမှာတော့ fugitive F လို့တော့ဘယ်သူမှကျမတို့ကိုဒီနေ့မထုထွင်ထားပေးပါဘူးသို့တော်လည်းပဲကျမတို့လည်းဝရံပြေးနေတဲ့မတူဘူးလားအပြစ်ထဲမှာနှစ်ကျွန်နေတဲ့ဝရံပြေးထဲမှာကျမတို့ကမပါဘူးလားဒါကြောင့်မလို့ရွေးနှုတ်တော်မူခြင်းလို့ခေါ်တဲ့အခါမှာဘာနဲ့ပြန်ဆက်ဆက်တာကိုကျွန်တော်တို့ကတွေ့ရတယ်လေဆိုရင်ခုနဖတ်တဲ့ကျမ်းစာထဲမှာပါပြီးပြီအပြစ်လွတ်တော်မူခြင်းသီးဟုတော့ရွေးနှုတ်တော်မူခြင်းရွေးနှုတ်တယ်ဆိုတဲ့အခါမှာအပြစ်လွတ်ဆယ်ဖို့ရန်အတွက်ဖြစ်တယ်အပြစ်လွတ်ဆယ်ဖို့ရန်အတွက်ဘုရားသခင်ကကျွန်တော်ကျမတို့ကိုချက်တဲ့အတွက်ကြောင့်မလို့သူ့သားတော်ကိုဆယ်လွတ်ခြင်းဖြစ်တယ်။ဒါကြောင့်မယင်းနဲ့ကျမတို့ပြန်ပြီးတော့မှစဉ်းစားတဲ့အခါမှာကျမတို့ကိုဘုရားသခင်ကဘယ်လောက်ချက်လဲ
Jamaru go quinlo de Piatkin today. Piatkin at Jamaru go quinlo yen. Yene, Jano, Jamaru yet a bit in ye jaded. A chinchin quinlo bogo, Meshibula. The jump could not the chinema bar, you know. His cross stamped burden on my very soul. Credo, Pia yet, garden. Eddie, garden ha. Do ye a tweet, don't long like Jin ha. Jano, Jamaru yet, and the lone da tema. Nga ningo, quin lo di lo. Stem, the zay nick be like dane, a to do babe. Dago, Jamaru dine, the dia jay la. Credo, Pia yet. They can't ye. Buzo de ga. Jinne, Jano Jamaru, Eddie Buzo de ga, dread. Joy wa, ye song jingo, Jano Jamaru, Yabila. Babilo, Jano Jamaru ga. Dine, Critopia, Jano Jamaru, dread. They can't be rock. A pillow jin. Eddie a bomber. Luya jin a quingo, Jano Jamaruga. Mapi Mwane, Kanzania Mali. Sinzasia, a jam pibari. Jamaru, Jaina Tatalu, a tashin biro, Jamaru Piodala. Jainatala. Taka, ma Jamaru at that hema. Me yet sing along, I read sing along to mamma, my pure in bed of mamma, Jane Natchin, Meshiba. Nimble loud chanta be mellow, but loud ya do chichi, payashin night, moilio broma, to payashin night, thing yet sing along, Hano, Lutjin, a queen machine, bedo, come up. Pew ward it, song lean it, pure waiting tomorrow, Meshiba. Tomorrow the choga role, go yet a loud jamolo, a look simmy at come up. Sing along, tama hala, go yet. Employer, go a boss go, D, data, bromat carrego, chin on tare, done it shall go on era. No? The choja role, Imadan go doda twatter, no? Do me a doda twat on machine, don't do me a doda twat on machine, and go deal by doda twatter. Doda, doda bone twatter dead. The body womb. And ye don't go yet, yin tema, bite the roma, tata dead, lutile, she. The Chojaro jaro loka ye loka ran tayari wo dinao be lai biro hala apyo ba ri lai hu klap twa lai maima nao lai lai apyo apa sa lai ayale ba le taw lai bo no pyo mwe ni de lu ri le shi kaung shi me phit par de lo ba mya amyat thwet de le no di ne pyan sin sa chi ba mya amyat thwet de le เจนัจฉินชื่อแหละตะโชจ่อแล้วไอ้ท้องนี่มาไม่ปี่เลยได้อย่าเนี่ยอย่าอยู่เว้ยมีบ้าเนี่ยตาตะมีเนี่ยไม่ปี่เลยอภีเนี่ยอมีเนี่ยไม่ปี่เลยอโพพ้อเนี่ยอภีอมีเนี่ยไม่ปี่เลยญูญูญูดาริโก ดิลูเบ้ท้าท้ามะล่ะดิลูเบ้ဆက်ตွားလို့ก็บ่ผิดมะเลยยะนี้จมารุสิ้นซาผู้ရှိပါတယ်จนจมารุအကြည့်ပဲဒီအရာတွေကိုဖြည့်ရှင်းနိုင်မလားဒီအရာတွေကိုဖြည့်ရှင်းနိုင်ရအောင်ကို ကျွန်တော်ကျမတို့ကဘာလုပ်နိုင်တယ်လေခရစ်တော်ဖျားကကားတိုင်ပေါ်မှာအသွေးတော်သွန်ပြီးတော့မှသူအသေးခံပြီးတော့ကျွန်တော်ကျမတို့ကိုလွတ်မြောက်ခြင်းအခွင့်ကိုပေးပြီးသားဖြစ်ပါတယ်လို့ဘာကြောင့်ကျွန်တော်ကျမတို့ဒီနေ့လွတ်ခြင်းအခွင့်ကိုမရပဲနဲ့အသက်ရှင်နေကြရမှာလေကျမတန်ရည်လား
ခန်းကြီးလေးကိုတွားချင်ပါတယ်လို့တိုင်ရင်လားခန်းကြီးလေးsorry တိုင်လာအခန်းကြီး9တိုင်လာအခန်းကြီး9ထဲမှာကျွန်တော်တို့ဘာကိုတွေ့ရသလဲဆိုရင်ဘယ်လာရှာဇာမင်းကြီးရဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်เนาะအဲ့ဒီမင်းကြီးကနေဘုခတ်နေဇာရဲ့သားဖြစ်ပါတယ်ခလဒေးမင်းကြီးဖြစ်ပါတယ်ဒီဘယ်လာရှာဇာမင်းကြီးကတနေ့ကျတော့သူ့ရဲ့မိုးမတ်တင်သူ့ရဲ့မိုးမတ်ဖော်ပါရီနဲ့နောက်သူ့ရဲ့အဲမိဖုရားတွေကိုခေါ်ပြတော့သူကပွဲလုတာပွဲလုတဲ့အခါကျတော့သူဘာလုတယ်လဲဆိုရင်သူယေရုရှလင်ဗိမာန်တော်ထဲကနေပြတော့တင်းလာတဲ့ရွှေခွက်ငွေခွက်အဲ့ဒီဟာတွေနဲ့သူကအဲ့ဒီမှာသူကခါတယ်တောက်စားပြတော့မှသူကအဲ့ဒီမှာနေနေတယ်နောက်ပြီးတော့ဘာကိုကိုးကွယ်တယ်လဲရွှေဖျားငွေဖျားကျေးဝါဖျားတံဖျားတစ်တာဖျားကြောက်ဖျားကိုသူချီးမွမ်းတယ်အဲ့ဒီချီးမွမ်းခြင်းပွဲမှာသူကယေရုရှလင်ဗိမာန်တော်ကယူလာတဲ့ရွှေဖလားရွှေခွက်ဖလားတွေနဲ့သူကအဲ့မှာသူကပျော်ပါပြောမှတောက်စားခြင်းဖြစ်တယ်အဲ့ဒီအခါမှာဘာထွက်လာတယ်လဲခမရတို့လည်းသိပြီးသားဖြစ်မှာပါပဲလို့လက်ညှိုးတစ်ချောင်းကထွက်လာပြီးတော့မှနိုင်ရန်ပေါ်မှာစာရေးတာကိုတွေ့ရတယ်။အဲ့တော့အဲ့ဒီစာကဘာလဲယနေ့အဲ့ဒီဟာကိုပြောချင်ပါလေလို့။တန်ရလခန်းကြီးငါအငယ်25မှာဘာပြောလဲ။စာချက်ဟူမူကားမင်းနေမင်းနေတက်ကလအဖရက်ဟူအခရာတင်လက်ရှိ၏။28မှာတဲ့ကလာရဲ့အနက်အတိတ်ပဲကကိုတော်ကိုချိန်ခွင်နဲ့ချိန်၍ရော့ချောင်းကိုလျော့ချောင်းကိုတွေ့မြင်တော်မူ၏ပြောရှင်တာပါလေဆိုတော့ဘုရားသခင်ကဒီဘယ်လရှာဇာမင်းကြီးကိုသူပြောနေတယ်ဘုရားသခင်တမတ်ထားတဲ့နော်စံချိန်စံညောပိတ်တာမပြည့်တဲ့လူကမြင်းဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်ကျမတို့ရဲ့အတ္တကိုလည်းပြန်စဉ်းစားကျမကျွန်မပြန်ပြောစဉ်းစားစဉ်းကျင်မိတယ်ဘသူကကောပိတ်တလေးကြည့်တယ်လေပြန်စဉ်းကျင်ကြည့်တဲ့အခါကျမတို့တခါတခါကြရင်တယောက်နဲ့တယောက်နဲ့အပြစ်တင်တတ်တယ်နော်ငါကမှားတာမဟုတ်ဘူးမင်းကမှားတာဟာလားကိုကတော့ဘာမှမဟုတ်တလို့လို့ငါကတော့သူ့ထက်ကြတော့ငါပိုကောင်းတယ်ပေါ့လေနော်ငါပိုလိမ်ပါတယ်ဆိုတဲ့သဘောတွေရှိကြပါတယ်။ဒါမဲ့ဒီနေ့ကျမ်းစာထဲကဒီဘယ်လရှမ်ဇာမင်းကြီးကိုဘုရားသခင်ကဖော်ပြတဲ့အခါဘာပြောလဲ။ဖိတ်တလင်းမပြည့်တဲ့လူဖြစ်တယ်တဲ့။ကျွန်တော်ကျမတို့အားလုံးကဒီနေ့ပြန်စဉ်းစားလိုက်တဲ့အခါကျတော့ဘယ်သူကဖိတ်တလင်းပြည့်လို့လဲ။ဘယ်သူမှဖိတ်တလင်းမပြည့်ဘူး။ဆိုကြပါစို့။ဘုရားသခင်ရဲ့အလေးပိတ်တာကတော့စက်သားတရားရှိတယ်ဆိုရင်တပိတ်တာပေါ့နော်အဲဆိုရင်တချို့ကတော့လဲ80သားရှိရင်ရှိမယ်တချို့က50သားအဲ50စက်သားနဲ့ယော့သွားရင်တော့အင်မတန်ကလွန်ကဲသွားပြီပေါ့နော်ဒါကတော့ဟိုငရေးထဲကိုသွားမဲ့လမ်းကိုရောက်ပြီ60သားရှိရင်ရှိမယ်85စက်သား80သားကျမထင်တာကတော့90စက်သားလောက်ဆိုရင်တတော်ကိုမြင့်နေပြီဘသူကတော့ပိတ်တယ်ပြည့်လေအဲ့တော့ဒီနေ့ကျမတို့ပြောချင်တဲ့အဲပြန်လေစင်ချင်းနှလုံးတွင်းမှုကတော့လူအချင်းချင်းပါပဲဘယ်သူမှလည်းပိတ်တလေးပြေးတာမဟုတ်ဘူးဘာဖြစ်လို့အချင်းချင်းခွင့်မလွတ်နိုင်လဲဘာဖြစ်လို့မချစ်နိုင်တလေချစ်နိုင်ဖို့ယနေ့အချင်းချင်းခွင့်လွတ်နိုင်ဖို့ဖြစ်ပါတယ်ယနေ့ကျွန်တော်ကျမတို့ပြန်ပြီးတော့စဉ်းစားလိုက်တဲ့အခါမှာရှင်ယောဟန်ခန်းကြီး15:17နဲ့12သင်တို့နဲ့ဝမ်းမြောက်စရာအကြောင်းဒီစေခြင်းငါ၎င်းဤစကားကိုသင်တို့အားငါဟောကြား၏ငါပညာဟူမူကားငါသည်သင်တို့ကိုချစ်တဲ့ဤသူသင်တို့သည်အချင်းချင်းချစ်ကြလော
ဖျားရှင်ကအချင်းချင်းချစ်ကြဖို့ဖြစ်ပါလေအချင်းချင်းချစ်ကြဖို့အပြင်ကိုနောက်ပါပြောသေးတယ်လေကောလောသဲအခန်းကြီး3အငယ်23တယောက်၌တယောက်အပြစ်တင်စရာအခွင့်ရှိလျင်အချင်းချင်းသီးခံ၍အပြစ်ကိုလွတ်ကြလောခရစ်တော်သည်တင်တို့ရဲ့အပြစ်ကိုလွတ်တော်မူတကယ်တို့ထူနည်းသူပြုကြလော တိခံရွေးအပြစ်ကိုလွတ်ကြပါတဲ့အဲ့တော့ဒီနေ့ကျမတို့ရဲ့အသက်တာထဲမှာခွင့်လွတ်ခြင်းတိခံခြင်းရှိမယ်ဆိုရင်ဘုရားသခင်ရဲ့လွတ်ခြင်းအခွင့်ကိုရနိုင်မည်ဖြစ်ပါတယ်လို့အဲ့တော့ကျမတို့ဒီလိုပြောတဲ့အခါမှာပြောရတာတော့လွယ်တယ်နော်တို့တော့လည်းပဲတကယ်တမ်းကိုကြုံတွေ့တဲ့အခါကျရင်ချစ်နိုင်ဖို့ဆိုတာလဲမလွယ်ဘူး ခွင့်လွတ်နိုင်ဖို့ဆိုတာလဲမလွယ်ဘူးတင်းထားတဲ့အရာတွေနော်ကိုယ်ရင်ထဲမှာတင်းထားတာပစ္စည်းတစ်ခုခုကိုကောင်းသောအရာတစ်ခုခုကိုမျိုးတင်းခိုင်းတယ်ကောင်းသောအရာတစ်ခုခုကိုမျိုးကိုမှတ်ခိုင်းရင်လေကျမတို့လည်းမမှတ်နိုင်ဘူးမသိမ်းနိုင်ဘူးတို့တော့လဲအဲ့ဒီနော်သူများရဲ့ generation to generation ကိုကျမတို့ကယူဆောင်သွားနိုင်တယ်တဲ့ဒါကြောင့်မလို့ဒီနေ့ကျမတို့ မခံစားနိုင်တဲ့အရာတွေအင်မတန်ကိုစိတ်ထဲမှာနာကျင်းတဲ့အရာတွေအထဲထဲမှာတခါတည်းကိုအမှိုက်တရိုက်တွေကိုဖြစ်နေတယ်အဲ့ဒီအရာတွေကိုဒီနေ့ဘုရားရှင်ကိုမအနံ့ခြင်းဘူးလားကျမတို့တချို့အင်မတန်ကိုဒေါဒဘုံထွက်တတ်တယ်ဒေါဒထွက်တတ်တယ်လူတွေရှိတယ်ဒေါဒထွက်တယ်ဆိုတဲ့အခါမှာလေ ဘသူမှတော့လေဒေါတာထွက်တာကိုဘသူမှမလို့ခြင်းဘူးကျမလည်းမလို့ခြင်းဘူးလူတွေလည်းတွေ့လို့ရှင်လည်းဘသူမှလည်းအဲ့ဒီဒေါတာထွက်တဲ့လူကိုအင်မတန်မုန်းသီးတယ်သူတော့လည်းပဲတချို့လူကလေအင်မတန်ကိုဒေါတာထွက်တတ်တဲ့စိတ်ဆွင့်ဒေါတာထွက်တယ်ဘာကြောင့်လဲခွင့်လွတ်ခြင်းတိခံခြင်းချက်ခြင်းကိုမရှိတော့တာဒါကြောင့်မလို့ဘလောက်ပဲကောင်းတဲ့အချိန်ပြီးတော့ညဘလောက်ပဲဘုရားရှိခိုးကြောင်းသွားနေနေဘလောက်ပဲန
င်တကြောင်မိတ်ဆွေဒီလိုမိတ်ဆွေကိုတွေ့ဘူးပါတယ်တကြောင်ကျမပြောဘူးတယ်မိတ်ဆွေလို့အမြင့်တော်တာထွက်ကျင်တဲ့ဟာမင်းလဲလိုချင်မှာမဟုတ်ဘူးလို့တကြောင်မလို့ဖျားကိုအလိုက်ရအောင်လို့ကိုယ့်ရဲ့နှုတ်ထဲကလည်းဝန်ခံပါလို့ကျွန်တော်မလိုချင်ဘူးဖျားကိုဖျားအကုန်လုံးကိုဖျားတခင်ကိုအလိုက်ဖျားတခင်ကယူလိုက်ပြီးတော့နင့်ရဲ့နှလုံးသားထဲမှာဖျားရှင်ရဲ့ခွင့်လွတ်ခြင်းဖျားရှင်ရဲ့လွတ်ခြင်းကိုမြင်ရတဲ့အခါမှာနင့်ရဲ့ဒေါသထွက်ကျင်တဲ့အရာတွေပျောက်သွားလိမ့်မယ်ဖျားရှင်ကအင်မတန်ခက်ခဲပါတယ်ဒါကြောင့်မလို့တချို့ကြတော့လဲဒီလောကရဲ့လောကစိတ်ပေါ်လဲနော်အသွေးအသားကြောင့်မလို့ကျင်လည်နေတဲ့အခါမှာအပြောအပားတွေကိုလိုက်ပြောနေတဲ့အခါမှာပြောနိုင်တလားမပြောနိုင်ပါဘူးဒါကြောင့်မလို့အဲ့ဒီအရာတွေအားလုံးကိုဘုရားသခင်ကိုအလိုက်ရင်ဘုရားရှင်ကကျွန်တော်ကျမတို့ရဲ့မလှမပတဲ့အတ္တတာကိုအကုန်လုံးကိုလှပစေနိုင်တဲ့ဘုရားဖြစ်တယ်။အားတို့ကမခံစားရဘူးဆိုရင်ထိုကားတိုင်ပေါ်မှာခရစ်တော်ဘုရားအသေးခံခြင်းဟာရှင်းရှင်းစကားနဲ့ပြောရလို့ရှင်နားလေလွယ်အောင်ပြောရရင်အထမမြောက်ဘူးခရစ်တော်ကခံထားပေးပြီအတွေ့တော်သွန်ထားပေးပြီသို့တော်လည်းပဲကျွန်တော်ကျမတို့ကခွင့်လွတ်ခြင်းမရှိဘူးချစ်ခြင်းမရှိဘူးဒါကြောင့်မလို့ခရစ်တော်ရဲ့ခွင့်လွတ်ခြင်းနဲ့ချစ်ခြင်းတွေကကျမတို့ရဲ့ရင်ထဲမှာဘယ်တော့မှမခံစားရဘူးဒါကြောင့်မလို့လွတ်ခြင်းအခွင့်ဆိုတာဖျားရှင်ကကျွန်တော်ကျမတို့ကိုအပြစ်အညစ်အကြေးထဲကလွတ်မြောက်ပြီဆိုတဲ့အရာကိုကြွယ်ဝစွာပြည့်စုံစွာကျမတို့မခံစားရဘူး
ဒီနေ့ကျမတို့စဉ်းစားဆင်ခြင်မှုရှိပါလေလို့ကျမတို့ကကိုကြိုက်တယ်လို့ကျမတို့ကအသက်ရှင်တယ်လို့ဒါပေမဲ့လို့ဖျားတခင်ကလည်းနည်းနည်းလေးတိုးလိုက်ရင်လေအမလေးငါးဒီကိုစားနဲ့ပက်လိုက်တယ်လို့ဘာဖြစ်လဲလှုပ်တာတခါတော့ယုံကမျိုးတော့မှခါတဲ့ကိုမခံမရနိုင်အောင်ကျမတို့ကခါတဲ့ကိုလှုပ်ပြီးတော့တခါတဲ့ကိုအာဟလာကျမတို့ကအာအဲ့လိုပေါ့လေနော်တခါတဲ့မခံမရဖြစ်ပြောမှတခါတဲ့ခါတတ်တဲ့လူတွေဖြစ်တယ်ယနေ့ကျမတို့ရဲ့အသက်တာအထဲမှာဖျားကအလုံးစုံကိုပြင်ဆင်ထားပေးပြီးဖြစ်ပါလေလို့ဒါကြောင့်မလို့ဖျားတခင်ဖျားရဲ့သားတော်ခရစ်တော်ဖျားသွန်လုံးထားတဲ့ပုဇော်တကာဟာဒီနေ့ကျမတို့အစ်မပြည့်စုံကြွယ်ဝစေဖို့ရန်ကျမတို့ကအချင်းချင်းခွင့်လွတ်ဖို့အချင်းချင်းကျွန်တော်ကျမတို့ကချစ်ဖို့ရှိပါလေလို့ဒီနေ့ကျမတို့ချစ်နိုင်ကြဖို့အတွက်လည်းဖျားသခင်ကိုကျမတို့အပ်ဖို့ရှိပါလေလို့ဖျားသခင်ကိုအပ်လိုက်တဲ့အခါမှာဖျားသခင်ကသူအလုံးစုံကိုပြုပေးတဲ့ဖျားဖြစ်တယ်ဒါကြောင့်မလို့ကျမတို့မတ်တေရှမသဲအခန်းကြီး17:28ကနေ30ကျမတို့အမြဲတမ်းဓာတ်တွေကိုဖတ်နေတဲ့အရာဖြစ်တယ်။ဝင်လေးပြန်မတော့သူတို့ငါထံတို့လာကြတော့ငါဒီတင့်ရဲ့တင့်တင့်ကိုချမ်းသာပေးမြင်တင့်ရဲ့ဝင်ကိုပော့ဆင်မြင်ပြောလိုက်တာတော့အမလေးရွတ်နေတာတို့တော်လည်းပဲတကယ်တမ်းကျတော့ဒီနေ့ကျမတို့ကဖျားစီကိုလာသလားဖျားသခင်ကိုအပ်သလားဘယ်တော့ခါမှမအပ်ဘူးဘယ်တော့ခါမှဖျားသခင်စီမလားကိုကြိုက်တယ်လို့စီစဉ်ကိုကြိုက်တယ်လို့ပြုပြောမှကိုရဲ့ဉာဏ်ပညာရှိသမျှကိုရဲ့အစွမ်းပကားရှိသမျှနဲ့စူးစမ်းနေကြတယ်အဲ့လိုစူးစမ်းတဲ့အတွေ့အကြုံမှလည်းလွတ်ခြင်းအခွင့်ဆိုတာကိုဒီနေ့ကျမတို့မခံစားရပါဘူးလို့တကယ်ပဲဖျားရှင်ရဲ့လွတ်ခြင်းအခွင့်ဖျားရှင်ကလွတ်မြောက်ပြီးတော့အပြစ်အညစ်ကြေးတွေကနေတော့လွတ်မြောက်ပြီးတော့မှလွတ်လပ်စွာနေရဖို့အခွင့်ပေးထားပြီးဖြစ်တယ်။သို့တော့လေကျမတို့ကအဲ့ဒါလိုမနေရပဲနဲ့အပြစ်နှုန်ထဲမှာပဲပြန်ပြန်နှစ်ပြီးတော့ဒီနေ့ကျမတို့ကဒုက္ခရောက်နေခြင်းပဲဖြစ်ပါလေ။ယင်းနေ့ခရစ်တော်ဖျားကအကုန်လုံးကိုအပ်လိုက်တယ်ဆိုရင်ကျမတို့ရဲ့အပြစ်အလုံးစုံကိုခက်ခဲခြင်းတွေကိုအလုံးစုံအပ်လိုက်တဲ့အခါမှာဘာနဲ့တူတယ်လဲဆိုရင်ဖျားသခင်ကအောက်ကနေပြီးတော့အာကြီးတစ်ခုနဲ့ကျမတို့ကိုမထားတာနဲ့တူတယ်ကျမကဘာကိုတတ်မြင်တယ်လဲဆိုတော့ဟာလာအရင်တုန်းကကျမတို့ဗမာပြည်မှာနေတုန်းကကြပြားတွေတင်ရတယ်ဟာလာဗေဒာလေးဟာတခါတည်းကိုလှိုင်းထမ်းမှာတခါတည်းလှိမ့်လှိမ့်လှိမ့်ပြီးတော့ဗေဒာပန်းလေးဟာလှိုင်းကြားထဲမှာတခါတည်းသူကစီးလာလိုက်တာဒါပေမဲ့သူ့ပန်းနိုင်ကိုရောက်သွားတယ်ပန်းပန်လျက်ပေးဗေဒာလေးကပန်းပန်လျက်ပေးလို့ပြောဒီနေ့ကျမတို့ကအသက်တာလဲဖျားသခင်ကိုအပ်လိုက်တဲ့အခါမှာဖျားရဲ့ကြီးမာတော်တကိုးဟာကျွန်တော်ကျမတို့ကိုအဲ့ဒီအထဲကနေပြောမှာတခါတခါမှာကျမတို့မသိဘူးเนาะတို့တော်လည်းပဲဖျားရဲ့ကြီးမာတဲ့အင်အားကကျမတို့နဲ့အတူရှိတဲ့အခါမှာမသိတော့မသိလိုက်ပဲနဲ့ဖျားရဲ့ဆောင်မခြင်းပို့ဆောင်ခြင်းအဖြစ်ကြော်လွန်သွားရတယ်အနန္တခြင်းဒါကြောင့်မလို့ခရစ်တော်ဖျားဖျားရှင်ကိုယ်ရင်ကျမတို့ရဲ့ခက်ခဲခြင်းပြဿနာတွေအလုံးစုံဘာမှတေဆောင်မထားနဲ့ဘာမှစိတ်ထမ်းမှတခါတည်းကိုတိမ်ဆေးမထားနဲ့အလုံးစုံကိုဖျားသခင်စီကိုအပ်တဲ့အခါမှာကျမတို့မပြေမလုတ်ယူနိုင်တဲ့ကိစ္စတွေကျမတို့ကလုံလိုက်တဲ့အခါတော့ကျမတို့တခါတခါကြရင်လေကိုယ်လုံတဲ့ပြဿနာကိုပြန်မရှင်းတတ်ဘူးဂျစ်ဆောပါစေကိုမရှင်းတတ်တယ်လို့ပဲနော်ပြန်ပြောမဆက်တတ်ဘူးဟိုမှာဟလိုက်ဒီမှာဟလိုက်ဘေးကလည်းဆက်လို့ဆက်ရမှာမသိဘူးတို့တော့လည်းပဲဆက်ပေးမဲ့လူကတော့ဖျားရှင်ရှိပါတယ်လို့ဖျားရှင်မတက်နိုင်တဲ့အရာဘာမှမရှိဘူးဖျားရှင်ကအလုံးစုံကိုသူလုတ်ပေးနိုင်တဲ့တကိုးကြီးတော်ဖျားဖြစ်ပါတယ်လို့အဲ့တော့ဒီနေ့ကျမတို့အချင်းချင်းချစ်ကြရအောင်လို့အတင်းတော်တစ်ခုထဲမှာနေပြီးမှလည်းဟလာဟုတ်လူကိုမျက်ဆောင်ထိုးဒီလူကိုမျက်ဆောင်ထိုးတယောက်နဲ့တယောက်ဟာလာမျက်နှာချင်းမဆိုင်နိုင်ဘူးတွေ့ရင်မျက်နှာလဲလှဲပြီးတော့သွားရတယ်ဟာမျိုးတွေဒီနေ့ကျမတို့ရဲ့အသင်းတော်က Maker Church လို့အသင်းတော်လည်းမဟုတ်ပါဘူးလို့အချင်းချင်းအင်မတန်ကိုတယောက်နဲ့တယောက်လင်းရင်တယောက်ထူတယ်ဟာလာတယောက်နဲ့တယောက်အင်မတန်ကိုကျမတို့ကတခါတည်းကိုအာချိတ်ဆက်ပြီးတော့မှမိတ္တဟာယဖွဲ့ပြီးတော့မှအလုံးစုံကိုတယောက်ကိုတယောက်အတိနားလေပြီးတော့မှချစ်ချင်းမြတ်တာဖြင့်သွားနေတဲ့အသင်းတော်ဖြစ်ပါလေ
ဘာဆိုဒီနေ့ကျမအိမ်ကနေထွက်လာတဲ့အခါမှာတက္ကစီပေါ်မှာမလေးတက္ကစီတယောက်နဲ့တွေ့တယ်သူဘာပြောလဲဆိုတော့သူကတဲ့ကမ်ပေါင်းအသက်သာလေးကိုသူအင်မတန်အောင်မြင်တယ်တဲ့ကျမကသူပြောပြနေတယ်ကမ်ပေါင်းအဲ့တော့စင်ကာပူကမာတဲ့အရင်တုန်းကကမ်ပေါင်းလေးပါပဲတဲ့သူကတဲ့ကျမကဝက်စ်ကနေလာတော့သူပြောသူကတဲ့ဒီတမ်ပနစ်ဘက်မှာအစ်စ်ဘက်မှာနေတော့သူဝက်စ်နေရာတွေသူသိမသိဘူးတဲ့အရင်တုန်းကတော့ကမ်ပေါင်းလေးပဲတဲ့အဲ့ဒီကမ်ပေါင်းရွာလေးမှာနေရတာအယံပြော်တွေတဲ့ဘာဖြစ်လဲဆိုတယောက်နဲ့တယောက်လဲအလုံးသိတယ်တဲ့အိမ်နေချင်းလဲအကုန်သိတယ်တဲ့ဟင်းမရှိလို့ရှင်လဲပေါ့အိမ်နေချင်းခါတယ်တဲ့အဖွားတွေကတဲ့ခေါ်ပြောမှာတဲ့ဟဲတဲ့သမီးလေးစားသွားပေါ့တခါခါကြရင်လဲတဲ့ဟင်းသမီးချက်ထားရင်လဲတဲ့လာပါအောင်လာစားဆိုပြော့သူ့ကိုခေါ်သူတို့ကိုခေါ်တယ်တဲ့အဲ့လိုအသက်တာကိုသူအရန်ကြိုက်တယ်တဲ့ဒီနေ့ကျမတို့ရဲ့အသက်တာထဲမှာလေဘသူမှဘသူကကောနော်ကိုအတီးတီးနေခြင်းနဲ့လူတော့ရှိလိမ့်မယ်လို့ကျမမထင်ပါဘူးလို့ဘာဆိုတော့ကျမတို့ကချင်းဆိုတဲ့လူမျိုးတွေရောဗမာလူမျိုးအတိုင်းဝိုင်းနေအားလုံးလေကျွန်တော်ကျမတို့ကမိမိရဲ့အတိုင်းဝန်းလေးနဲ့ဆွေနဲ့မျိုးနဲ့တခါတည်းနေလာခဲ့ကြတဲ့လူတွေဖြစ်တယ်အဲ့တော့ဒီနေ့ဒီနေရာကိုပြန်ရောက်တဲ့အခါမှာလေပဲလို့ခင်ဗျားတို့အားလုံးရဲ့နှလုံးသားထဲမှာအမြဲတမ်းပဲအောင်မေပါကျမတို့ကညီအကိုအရင်ပမာလိုတယောက်နဲ့တယောက်ချစ်ခင်ပြီးတော့သွာလာနေတဲ့တင်းတော်ဖြစ်ပါတယ်လို့ဒါကြောင့်မလို့နှွေးနှွေးထွေထွေနေနိုင်ဖို့ကတော့အချင်းချင်းချစ်ကြဖို့အချင်းချင်းခွင့်လွတ်ကြဖို့ဖြစ်ပါတယ်လို့ခွင့်မလွတ်နိုင်တဲ့ဟာများဘာများရှိတယ်လေမချစ်နိုင်တဲ့အရာဘာရှိတယ်လေဒီနေ့ဒီနေရာမှာပဲဖျားတခင်ကိုအပ်ပါလို့အလိုက်ရင်တင့်ရဲ့အတ္တာထဲမှာအရာခတ်သိင်းဟာဖျားစင်ရှင်ကနေပြတော့မှလွတ်ခြင်းအခွင့်လွတ်မြောက်ခြင်းအခွင့်နင့်နဲ့တင်နဲ့အပြစ်အညစ်အကြေးဆိုတာနဲ့ဘာမှမဆိုင်တော့ဘူးဒီနဲ့ကျမတို့ရဲ့ကြားထဲမှာဘာမှမရှိတော့တဲ့အခါမှာဖျားစင်စီကကောင်းခြင်းမင်္ဂလာလေးလေတကယ်ကိုလည်းအံ့ဩဖော်ရယိုစီးလာတယ်ကိုပြန်ပြီးတော့မှတောင်းပလုံးနဲ့တောင်မင်းခံယူလို့တောင်မနိုင်တဲ့အထိစီးစင်းပါလေလို့ဒီဟာကိုပြောတဲ့အခါမှာကျမလည်းတကယ်ကိုခံစားရတဲ့အတွက်ပဲပြောခြင်းဖြစ်ပါတယ်မဖြစ်တဲ့အရာကိုလည်းမပြောပါဘူးလို့ဒါကြောင့်မလို့ကျမတို့ရဲ့အသက်တာအထဲမှာလွတ်ခြင်းအခွင့်ဘသူပေးတယ်လေဖျားသခင်ပဲပေးနိုင်ပါတယ်ဘယ်မိတ်ဆွေမှလည်းမပေးနိုင်ပါဘူးဘယ်ဘော့စ်မှလည်းမပေးနိုင်ပါဘူးဘသူပေးနိုင်လဲဘုရားသခင်ပေးနိုင်ပါတယ်ကျမတို့ရဲ့ဝန်ထုတ်အားလုံးကိုဘုရားသခင်စီကိုအပ်လိုက်တဲ့အခါမှာကျမတို့ကခါရဲကိုလွတ်ငြိမ်ခြင်း freedom of god ဘုရားသခင်စီကလွတ်မြောက်ခြင်းကိုကျမတို့ခံစားရပြီးတော့ we'll be free and whole english ကတော့အဲ့လိုခေါ်တယ်เนาะပြည့်စုံခြင်းကြွယ်ဝခြင်းဆိုတဲ့အခါမှာတခြားเนาะတခြားစကလုံးနဲ့မတူဘူးကျမတို့ရဲ့ကြွယ်ဝခြင်းပြည့်စုံခြင်းဆိုတာချမ်းသာကြွယ်ဝရွှေငွေကိုလည်းပြောတာမဟုတ်ငါတို့ရဲ့ဝိညာဉ်စိတ်နှလုံးထဲမှာတကယ်ကိုဖျားသခင်ရဲ့အဲကြွယ်ဝခြင်းတဲ့ပြည့်စုံတဲ့လွတ်ခြင်းကိုရတဲ့အခါမှာဝမ်းမြောက်ရွှင်လန်းပြီးတော့မှဘာပဲလုံရလုံရဘာပဲရင်ဆိုင်ရရင်ဆိုင်ရအသက်တာထဲမှာတခါတည်းအရှိကိုကျမတို့ကသွားနိုင်ပြီးတော့မှအောင်မြင်ခြင်းကိုရမယ်တက်တာဖြစ်ပါတယ်လို့အိမ်များနဲ့ပဲအဲအလုံးကိုဝင်ကလူချင်းဖြစ်ပါလေလို့